ကဘာကျော်ဆူရော်တေးလာ Swift ဖျော်ဖြေရေးခရီးစဉ်မှတ်တမ်းရုပ်ရှင်ကိုရုပ်ရှင်ကားကြီးအဖြစ်ယုံတင်မှုပြင်ဆင်နေပါတယ်။မေးသနာကျော်ကတတ်တက်အောင်သတင်းလောအစီအမတင်ဆက်ထားပါတယ်ရှင်။ဘာကျော်ပေါ့အစိုးရတေးလာ Swift ဟာဒေါ်လာတန်းထောင်ချီရတဲ့ဖျော်ဖြေရေးခရီးစဉ်နဲ့စံချိန်တစ်တွေတင်ခဲ့ပြီးတဲ့နောက်မှာတော့အခုလာပြန်ပါပြီ။ဒီတနွေလုံးကမ္ဘာဂီတမြင်ကွင်းမှာနေရာယူခဲ့တဲ့သူ့ရဲ့ဖျော်ဖြေရေးခရီးစဉ်မှတ်တမ်းရုပ်ရှင်ကိုယုံတင်ပြီးတော့မြင်ကွင်းကျယ်ငွေရောင်ပိတ်ကားမှာပြသမှာဖြစ်ပါတယ်။ Welcome to the Eras Tour.This has been the most extraordinary experience of my entire life. The Eras Tour ဖြစ်ပြီးခီးကအခုထိကျွန်မဘဝတက်တန်းတလျှောက်အတိတ်ပဲအပြေအဝဆုံးအင်အားတွေပေးဆုံးအတွေ့အကြုံပဲဖြစ်ပါတယ်။ကျွန်မအဲ့လိုပြောခွင့်ရတာကိုလည်းအမတန်ပျော်ရွှင်မိပါတယ်။ပိတ်ကားကျယ်ပေါ်မှာမကြခင်ကြီးနိုင်ကြတော့မှာပါနော်လို့ Taylor Swift ကရေးသွားပါတယ်။ Welcome to the acoustic setting.Taylor Swift ရဲ့ Eras Tour မှတ်တမ်းရုပ်ရှင်ကိုမြောက်အမေရိကမှာအောက်တိုဘာလ23ရက်နေ့မှာရုံတင်မယ်လို့ Taylor Swift ကအရင်က Twitter အခုနာမည်ပြောင်းလိုက်တဲ့ X လူမှုကွန်ရက်စာမျက်နှာမှာဩဂုတ်လကကြေညာသွားပါတယ်။ဒီလိုမျိုးသူ့ရဲ့မှတ်တမ်းရုပ်ရှင်ရုံတင်မဲ့ကိစ္စကလည်း AMC Entertainment လို့ Cineplex လို့ Cinemark လို့ရုပ်ရှင်ရုံကြီးတွေအတွက်တော်တော်ကူညီရရောက်သွားတာပါ။ Hollywood ရုပ်ရှင်လုပ်ငန်းကြီးမှာမင်းသားမင်းသမီးတွေဇန်ညွန်ရေးသူတွေတပိတ်မှောက်ကြလို့ရုပ်ရှင်ကားကြီးတွေမထွက်နိုင်ဖြစ်နေချိန်မှာသူကားလို့နာမည်ကြီးလူစိတ်ဝင်စားတဲ့ကားရုံတင်နိုင်မှာဖြစ်ပါတယ်။ဥမာဆိုရင် Warner Brothers ရုပ်ရှင်ထုတ်လို့ရေးကလူများကြည့်ချင်နေတဲ့ Dune ရုပ်ရှင်အပိုင်းနှစ်ဇာတ်ကားကိုရုံမတင်နိုင်မင်းနဲ့နောက်နှစ်ຫນွေဥပောက်အထိရွှေ့ဆိုင်ထားရပါတယ်။တပိတ်မောက်ထားတဲ့မင်းသားမင်းသမီးတွေက Sci-Fi သိပ္ပံစမ်းကျဲကားတွေကိုမကြော်ညာပေးဘူးလို့ဆိုလို့ပါ။ဒါပေမဲ့သူတို့လိုမျိုး Hollywood တပိတ်မောက်လို့မဟုတ်ဘဲနဲ့ရုံတင်ရဲ့ရွှေ့ဆိုင်ရတဲ့ကားတွေလည်းရှိပါတယ်။အခု Taylor Swift ရဲ့မှတ်တမ်းရုပ်ရှင်အောက်တိုဘာ23ရက်နေ့မှာယုံတင်မှာလို့ဆိုပြီးတော့ရဲရွှေ့တဲ့ဇာတ်ကားတွေပါဆိုရင် The Exorcist Believer ရုပ်ရှင်ဇာတ်ကားကတပတ်စောထွက်ဖို့ရဲရွှေ့လိုက်ပြီးတော့အောက်တိုဘာလ6ရက်နေ့မှာယုံတင်ပါမယ်။နာမည်ကြီးမင်းသမီး Meg Ryan ရဲ့အချစ်ဆက်မျိုးက What Happens Later ကတော့ Taylor Swift ဇာတ်ကားပြသမယ်နောက်ဆုံးသတင်းပတ် November 3ရက်နေ့ကိုရဲရွှေ့လိုက်ပါတယ်။မင်းသမီး Hillary Swank ပါဝင်တရုတ်ဆောင်ထားတဲ့Ordinary Angel ဇာတ်ကားကလည်းငကိုကအောက်တိုဘာ23ရက်နေ့မှာထွက်ဖို့ဖြစ်ပြီးတော့အခုတော့ရဲရွှေ့ထားပေမဲ့ရက်ကိုမကြေညာသေးပါဘူး Taylor Swift ရဲ့ဇာတ်ကားက3နိုင်နီးပါးကြာပြီးတော့ American, Canada နဲ့ Mexico နိုင်ငံတွေမှာယုံတင်မှာဖြစ်ပါတယ်လက်မှတ်ဈေးတွေကတော့လူကြီးလက်မှတ်တစ်စောင်ကို $19.89 ဒါကတော့ Taylor Swift ရဲ့မွေးနေ့တက်ဂရစ်သူ့ရဲ့ဒေးထက်ပြားလည်းဖြစ်တဲ့1989 ਨੇ ကနန်းတူဖြစ်ပါတယ်ခလေးလက်မှတ်ဖိုးကတော့$13.13 နဲ့ရောင်းချမှာဖြစ်ပါရှင်